ဘဂင်7ပါးတွေကသမာသမာရိမဂင်ဇန်4ပါးနဲ့ငါဆောပြဝိပန်ထားအဲ့တော့ဟောတာနေ့ရက်လား3ရက်လားရှိသွားဒီကနေ့တော့ကိုယ်ကောင်းပါလိမ့်မယ်သမာဓိဒီနေ့ကတတိယဇန်7ပုံရောက်သွားပိဋိယာသဝိရကဥပကကောသဝိရတိတောတံဇာနောယန္တာရိအာစေခံတိဥပကောတတိမသုခဝိဟာရိတိတတိယဇာနာဥပသံပိဇဝိရတိဤရဤသာသနာတော်၌ဘိက္ခုယာနိပိဋိယာသပိဋိဤလီဝိရကကင်းခြင်းကြောင့်ပိဋိယာသပိဋိကိုလီဝိရကလွန်မြောက်ခြင်းကြောင့်ဥပကေသောသအညီအမျှရှုသည်ဖြစ်၍လိဝရတိနေမတော်မှားရသည်ဖြစ်၍သံဃာနောမှန်စွာသိသည်ဖြစ်၍ဝိရတိနေ၏ယံကျင်တတ္တယဇာနှင့်ပြည့်စုံသောပုဂ္ဂိုလ်ကိုဥပကေသောအညီအမျှရှုနိုင်ပါပေသည်မတော်အမှတ်ရပါပေသည်သံသနာအသိဉာဏ်နှင့်ပြည့်စုံပါပေသည်ဤ၍အာစိတ်ခန္တီကြီးကျူပြောကြကြလေကုန်၏တတိယဇာနံထိုသောသဘောရှိသောတတိယဇာနသောဥပါဒံပိစားရဟူဝရတိနေ၏တတိယဇာနပထမဇာန်ကဇာန်က5ပါးရှိဒုတိယဇာန်ကဇာန်က3ပါးရှိဝိတက်ဝိသရာပိတိဒုက္ခဧကဂတဒီ5ခုကိုဝိတက်အာယုံကိုကြံစည်ရတာဝိသရာအာယုံကိုစဉ်းစားဆင်ခြင်ရတာပိတိသူ့အာယုံနဲ့သူကျေနအာရပြီးတော့ဝမ်းမြောက်တဲ့သဘောတွေဖြစ်ပြီးတော့ဒုက္ခအဲ့ဒီအယုံဇာယုံလေးနဲ့ချမ်းသာပြီးတော့နေဧကဂတအဲ့ဒီဇာယုံလေးမှာစိတ်ကလေးငြိမ်ဝပြီးတော့ပြီးအယုံထဲမှာစိတ်ဝင်နေတယ်လို့စိတ်ထဲမှာအယုံကရောက်ပြီးတော့နေတယ်လို့အယုံထဲစိတ်နဲ့အတူတူတောင်းတယ်လို့ဖြစ်ပြီးတော့ငြိဝရတည်ပြီးတော့နေလေမတိုက်တဲ့နေရာမှာထွန်းထားတဲ့မီးလေးကငြိမ်းနေတယ်လို့ပဲအဲ့ဒီဇာင်္ဂ၅ပါးနဲ့ပြည့်စုံတဲ့ဇာဒီ၅ပါးသောတရားကိုပဲပထမဇန်ခေါ်တာပါပဲဝိတဝိသရပိတုကဧကဂတ္တ၅အင်္ဂါမှတ်ပါပထမဇန်ဒီကသံမှုတွေသေးတာအဲ့ဒါတွေငါဒီ၅အင်္ဂါရထားလို့ရှိရင်ဇာနေအကုန်လုံးနားလဲပါပဲဒုတိယဇာကြတော့တခါဝိတဝိသရနှုတ်ပြီးတော့ပိတိတုကဧကဂတ္တ၃အင်္ဂါမှတ်ပါဒုတိယဇာပိဋိဒုက္ခဧကဂတတတိယဇာကြတော့ဒုက္ခဧကဂတအဲဒုက္ခဧကဂတနှစ်အင်္ဂါဒုက္ခဧကဂတနှစ်အင်္ဂါမပါတတိယဇာဥပိ္ပခာအဲပြိသမဇာသရုပ်ဇာကြတော့လဲအင်္ဂါနှစ်ခုပဲကြတော့လဲဥပိ္ပခာဧကဂတနှစ်အင်္ဂါမဘသရုပ်သာနေတော့ပရမဇာင်္ဂ၅ပါးလောက်မှတ်မိတာလို့ရှိရင်ဒီဇာနေရတော့သူအဲဟိုတင်ဒေသနာနည်းရာအချင်းတော့မှတ်လို့နားလည်နေပါပြီအခုတတိယဇာပိတိယဇာဝိရကပိတိလည်းကင်းသွားတယ်တဲ့ပထမကဝိတက်ဝိသရာပိတိဒီအင်္ဂါတွေပထမဇာမတ်တို့အင်္ဂါအစပိုင်းကသုံးအင်္ဂါပါတာပါဝိတက်နဲ့ဝိသရာကလည်းဒုတိယဇာန်လည်းကင်းသွားတယ်ပထမဇာမတ်ဆိုရင်ဝိတက်ဝိသရာလည်းပါတယ်ဒုတိယဇာန်ကြတော့ဇာန်အာယုံကိုမကြံစည်ရပဲမစဉ်းစားမစဉ်းညာပဲနဲ့အဲဒီဇာန်အာယုံလေးရောက်ပြီးတော့ငြိဝကြတည်ပြီးတော့အခုတတိယဇာန်ကြတော့ဝိတဝိသရာနဲ့မကောက်ပိတိယာသပိတိဣလီဝိရာကကင်းခြင်းကြောင့်ဒီနည်းပိတိယာသပိတိကိုလည်းဝိရာကသက်ဆုံးခြင်းလုံမြောက်ခြင်းကြောင့်ပိတိကိုလည်းပဲလွန်သွားပြီပိတိအစတုန်းကတော့
နိသိမ့်အာရမှုပီတိလေးနဲ့သူ့အာယုံလေးနဲ့သူပျော်ပြီးတော့နေတာပေါ့သူအဲ့ဒီဥစ္စာလက်ဒီပီတိလေးပဲသူအပြည့်မြင်ပြီးဒီပီတိမရှိမှကောင်းမှာပဲဆိုပြီးပီတိကိအောင်လို့ထားပြီးတော့နှလုံးသွင်းတော့အဲ့ဒီပီတိမပါဘူးဘာရောပီတိကိုလွန်မြောက်သွားပြီပီတိမပါတော့ဘူးဘာရင်ရှိတော့ဆိုတော့ဒုက္ခနဲ့ဧကဂတစိတ်ချမ်းသာမှုနဲ့စိတ်တည်ခြင်းမှုဒါလေးနှစ်ခုပဲစိတ်ထဲမှာတော့ကြီးကျွင်းပြီးတော့ချမ်းသာတယ်စိတ်ကလေးနဲ့တည်ငြိမ်ပြီးတော့ဒီနေ့ကလည်းပြောခဲ့ပြီးပါဝိပဿနာမှာဆိုလို့ကျင်ဗဏ္ဍာနဲ့တူလဲဆိုဥပဒနာမှာဥရိယဝေယညာအရင်ပိုင်းရောက်လာတာနဲ့တူသမသနာညာပိုင်းစီကဝိတ္တဝိသ ార နဲ့အာယုံလေးတွေရအောင်လေကြံရတယ်ကွာအာယုံလေးတွေမှတ်စီအာယုံလေးတွေကြာရတယ်အဲ့ဒီအာယုံလေးတွေစဉ်းစားတယ်ဝိတ္တဝိသ ార တွေနဲ့သမသနာညာပိုင်းမှာကောင်းတဲ့အခါတွေမှာဒီလိုပဲရှိတယ်အဲပီတိလည်းရှိတာပဲသူကဒုက္ခစိတ်ချမ်းသာမှုလည်းရှိတာမှာကောင်းတယ်လည်းကစိတ်လည်းတည်ငြိမ်မှုလည်းမှားရမှားရအောင်တည်ငြိမ်မှုရှိတာအင်္ဂါ၅ပါးလုံးသူကထင်ရှားတယ်သမသနာညာတွေအဲ့ဒီကတက်လာတဲ့အခါဥရိယဝေယညာအတူပိုင်းရောက်တော့မကြံစီအာယုံမကြံရဘဲနဲ့အာယုံမစဉ်းစားရဘဲနဲ့ကျွမ်းမှုလေးတွေစဉ်းနိုင်သွားနေတော့ညာလာတာသူကဒုတိယဇာအင်္ဂါနဲ့ခတ်တူတူပဲဖြစ်လာတယ်သူကဒုတိယဇာလို့တော့မဆိုရဘူးပေါ့လေသူကပြောရတာနဲ့တော်ကြီးပုဂ္ဂိုလ်တွေကိုယ်တိုင်တွေ့နိုင်တာဥပမာပြနေရတယ်အဲအဲဒီကြတော့ပီတိရှိတယ်ဝမ်းမြောက်ဝမ်းသာမှုတွေကြောင်လင်းစားကြည့်ပြီးတွေ့ပြီးတော့ပီတိတွေတင်ခါတယ်အလိုက်ကြီးအကြီးကျယ်ပြည့်စိတ်ချမ်းသာမှုလည်းရှိတယ်စိတ်တည်ငြိမ်ငြိမ်သက်မှုလည်းပဲရှိတယ်ငါသုံးမှအခုတတိယဇာအင်္ဂါနှစ်ပါးကိုပီတိမပေါ့ဘူရိယဝေယညာအရင်ပိုင်းရောက်တော့ကြောင်လင်းပီတိပါဒတိတွေမရှိတော့ဘူးဆိုစိတ်ချမ်းသာမှုတွေတော့ရှိတယ်စိတ်ကလေးတော့ချမ်းသာပြီးကြီးပြီးတော့ခါတယ်နည်းကျူမလို့ကောင်းပြီးရတယ်အဲစိတ်ချမ်းသာမှုနဲ့စိတ်ကြည်ငြိမ်သက်မှုနဲ့ဘယ်လိုနှစ်ခုတင်ကြတယ်အဲ့ဒါကိုဟောနေတဲ့တတိယဇာငါအင်္ဂါနဲ့သူကတူးနေတဲ့သဘောရှိနေတာပဲပိတိယာဇာပိတိနိဝိရာဂကင်းခြင်းကြောင့်ပိတိယာဇာပိတိကိုလည်းဝိရာဂဆက်စုပ်လို့မြောက်ခြင်းကြောင့်ဘုဘကကောညီညာစုလေဝိရတ္တိနေနိုင်ဤညီညာစုပြီးရတယ်။ဘာဖြစ်လို့ညီညာစုသလဲဆိုတော့တတော်အမယာတိတိသံဇာနောအတိတိရှိ၍မယာပြီးတော့ဆင်ញမှုဒီမှာတော့သာမဆင်ញမှုပါဝိပဿနာနေရာမှာဒီနေ့ကဟောခဲ့တဲ့သာလင်ဥပ္ပခါကတော့အဲ့ဒါကတော့ဘုစုမှပြီးတော့ပြီးတယ်ပြီးတယ်ပါ။သူကတော့ဇာနဲ့စပ်ပြီးတော့သာမဆင်ញမှုပါပဲ။အဲဒါကြောင့်အညီအမျှလေးလူရှုပြီးတော့နေနိုင်တယ်တဲ့အဲဒီညီမျှလေးလူရှုတာဥပိ္ပခာ10ပါးရှိတော့တနည်းကဥပိ္ပခာတွေတော်တော်ပြီးသွားပါပြီဝိပါဒနုပိ္ပခာသင်္ခါရုပိ္ပခာသာပြီးသွားပြီဝိပါဒနုသင်္ခါရုရှုမှုညာဖြစ်ပြီအဲဝိပါဒနုပိ္ပခာနေစမြဲလေသလားမမြဲလေသလားဒုက္ခဆင်းရဲလေလားဆင်းရဲမဟုတ်လေသလားသံပါလေလားဆင်းရဲလေလားအနာတ္တအတ္တဟုတ်လေသလားမဟုတ်လေသလားသတိရဲ့အစကမဝေဘဲနိုင်ငံတော့စဉ်းစားဆင်ញင်မှုတွေရှိယူတိုင်းယူတိုင်းအာယုံလေးတွေပေါ်ပြီးကြောက်သွားတာလေးတွေတွေ့ပါများလားတော့ဟာမမြဲတဲ့တရားတွေပဲသဘောကျပြီးတော့သုံးသဆင်ញင်လဲဖြစ်စီတည်းချင်းနဲ့ဆင်းရဲတွေပဲလို့သုံးသဆင်ញင်လဲသူတော်တဲ့သူဖြစ်ပြနေတဲ့အစိုးမရတဲ့အနာတသဘောတရားတွေပဲလို့သုံးသဆင်ញင်အဲဒီလိုသုံးသဆင်ញင်ပြီးတော့နေရကဒီလိုကြာသေးတဲ့နည်းနည်းချေချေသဘောကျပြီးဆိုတော့မသုံးသမဲနဲ့မဆင်ញင်တော့ပဲနဲ့တခါရှုယုံလေးရှုသွားတာကိုအဲဒါဝိပဿနုပိ္ခာပဲတဲ့ဒါဆင်ញင်မှုမှလိလိရှုပြီးတော့ဆင်ញင်မှုကိုမပြုတော့ပဲနဲ့မှတ်သိယုံလေးရှုမှတ်သိယုံလေးရှုမှတ်သိဒီကလာသွားတယ်အဲ့ဒါသမထနာညာအားရတဲ့ကဥရိယပြညာညာကြောင်းလာတဲ့ကအဲ့ဒီကမှသင်ကြသမထနာညာကသုံးသဆင်ញင်နေတာကိုမှားလိုက်ရင်ဆင်ញင်လိုက်ရင်မှားလိုက်ရင်ဆင်ញင်လိုက်ရင်တော့ပဲလိုက်တယ်အဲ့ဒီကအားရတဲ့ခါတော့မဆင်ញင်တော့ဘဲနဲ့ရှိုံနေရှိူသွားနေတာဝိပဿနာပိ္ခာပြည့်တာသင်္ခါရုပိ္ခာကတော့
သင်္ခါရုပ္ပကညာရောက်တဲ့အခါကျတော့အာယုံပြီးအောင်လည်းအထူးကြောင့်ညာမဆက်ရဘူး။ရှင်မဘူးပြီးအောင်လည်းကြောင့်ညာမဆက်ရဘူး။အာယုံတွေလည်းသူ့ဘာသူတင်ချာချာပေါ်လို့ရှင်မမူလေတဲ့သူ့လိုလိုပြည့်လို့ပြီးအောင်ပြီးအောင်လေတခါလဲလိုက်ညင်တက်ပြီးတော့သွားနေ။အဲဒါသင်္ခါရုပ္ပကပေါ့။အဲဒါကတော့ဝိပဿနာညာကြီးတဲ့ပဲတဲ့။ဒီဟာကခုကတော့ဝိပဿနာသင်္ခါရုရှုမှုညာဖြစ်ပြီ။ဝိပဿနာဘက်ကနဲ့သင်္ခါရုပ္ပကကတော့ဒီကိုခေါ်လိုက်လို့ရှိရင်ဝိပဿနာဉာဏ်ပါပဲတဲ့သူကတော့နောက်ပြီးတော့ဝိရိယဥပေက္ခာနဲ့ဝေရဏဥပေက္ခာနှစ်မျိုးကိုဝိရိယဥပေက္ခာကဝိရိယမယုံမလို့ညှိညနေတာကဥပေက္ခာဆိုရယ်ဝိရိယလွန်းနေတဲ့အခါဥပေက္ခာမဟုတ်ဝိရိယညော့နေတဲ့အခါဥပေက္ခာမဟုတ်ဝိရိယမယုံမလို့ညှိညနေတာဝိရိယဥပေက္ခာဒါကဝိရိယပါပဲဒါကတော့ဝေဒနာဥပ္ပခာရဲ့ဝေဒနာဥပ္ပခာကတော့စိတ်တိုင်းစိတ်တိုင်းမှာဝေဒနာဆိုတာပါတယ်